မြေမိုမေမေစားပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောမောက်မာသူဤကြဆုံကန်းပကံဒေသတခွင်မှာထင်ရှားကြော်ကြားနေတာကိုအားမရနိုင်တဲ့မောင်ကြပန်းဟာခုံမင်းအဖြစ်ကနှုတ်ထွက်ပြီးအင်းဝနေပြည်တော်စီမိသားစုနဲ့အတူပြောင်းရွှေ့ကရှေ့နေလိုက်ပြန်တော့လေအင်းဝနေပြည်တော်မှာသူလိုက်တဲ့အမှုတိုင်းအနိုင်ရတာမို့ထင်ရှားကြော်ကြားလျက်ရှိပြန်တယ်ငါလိုလူစပူရှိသေးရဲ့လားကြာပန်းနဲ့กว่าเนาะဒီလိုနဲ့မောင်ကြပန်းဟာပညာမာနထောင်လားလျက်ရှိစဉ်အင်းဝခေတ်မှာရှင်မဟာတိလဝန္တရှင်ဥဓမေကျော်ရှင်ခေမာရှင်အုံညိုရဲ့လို့ပေလေးပင်ရှင်လေးပါစည်ရင်ဝင်ထင်ရှားကြော်ကြားလာတဲ့ရဟန်းပညာရှိတွေတဲကရှင်ဥဓမေကျော်ဟာတခါမှာတော့မင်းเสียဖြစ်နေတဲ့ငယ်တငယ်ချင်းရှင်မဟာတိလဝန္တကိုတွေ့ကျင်လို့အင်းဝနေပြည်တော်ကိုကြွလာခဲ့လေတယ်။ရှင်ဥဓမေကျော်ဟာအင်းဝကနေရှင်မဟာတိလဝန္တသတင်းသုံးရာစကိုင်းပက်စီခရီးမဆက်မီစွမ်းလူငါအင်းဝမြို့ရဲကိုစွမ်းခံဝင်ခဲ့လေတယ်။အဲ့ဒီမှာရှင်ဥဓမေကျော်ဟာလမ်းတနေရာမှာမောင်ကြာပန်းနဲ့စုံတယ်။ဂုံသတင်းကိုကြားဘူးပေမဲ့လူကိုမမြင်ဘူးတော့မောင်ကြာပန်းမှမသိဘူး။မောင်ကြပန်းကလည်းရဟန်းပညာရှိရှင်အုပ်ဓမေကျော်ရဲ့ဂုံတရင်ကိုကြားဘူးပေမဲ့မမြင်ဘူးတော့မသိဘူးရှင်အုပ်ဓမေကျော်ဟာဒေတာစိမ့်မှုမေးမိလိုက်တယ်တကားဒီအင်းဝမှာစွမ်းခံဝင်ရင်အဆင်ပြေနိုင်မှာမလားကိုတော်ကဒီလိုမေးတော့ဒီအရက်ဒေတာကမဟုတ်ဘူးနဲ့တူတယ်တောင်တွင်းကြီးကပါဟောတော်ဖုံကြီးကိုဒါကြောင့်အင်းဝမှာဥလဲလဲဖြစ်နေတယ်ထင်ပါရှင်ဥဓမေကျော်ဟာမောက်မာရိုင်းပြတဲ့မောင်ကြပန်းရဲ့စကားကိုသီးခံပြီးထပ်မေးတော်မူတယ်။တကားဒီအင်းဝမှာဆွမ်းခံရင်အဆင်ပြေနိုင်မှာမလား။ယောကိုတော့နဲ့တော်ဖုံကြီးပြီပြီတဲအတကူဘဲအိမ်ဖြစ်ဖြစ်တက်ပြီးအိမ်ရှင်မကိုပားရိုက်ပြီးစွန်းလောင်းခိုင်းရင်တော့စွန်းတက်နဲ့အဆင်ပြေတယ်မှတ်။မောင်ကြပန်းကခက်ဆက်ဆက်ပြောပြီးထွက်သွားလေတော့နောက်ထပ်တကားတယောက်နဲ့တွေ့တာနဲ့ရှင်ဥဓမကျော်ကမေးလိုက်တယ်။တကားကြီးပေါ့ဟိုကထွက်သွားတဲ့တကားဟာဘယ်သူများလဲ။တကားပြောမောင်မလှကြည့်လား။အရှင်ဖေဟာအဲ့ဒါနာမည်ကျော်မောင်ကြပန်းပါပဲ။သူကအောင်မြင်ကြကြလီတော့လူချင်းချင်းမပြောလီနဲ့ယဟန်တန်ကားတော်တူတောင်ပမာမခန့်လှုပ်စမြဲပါ။အိုးဒီလိုလား။တင်ပါဖေဟာနှုတ်ရည်စကားတက်လွန်းသူမူလဲသူ့ကိုရှင်နိုင်သူမရှိသေးပါဘူးဖေဟာ။ဒါထက်ตุ๋ยเองอ่ะเบน้ามาเลยห่อดิลั้นซงเว้แบกล้วยไล่ยินอู้ซงตุ้ยอ่ะได้ไอ้มาเว้พะยาရှင်อุดมะจอฮาหมองจาบ้านเยไอ้เป้จั่วตั้วปีไอ้บ่อตั่วตั้วยาหมองจาบ้านเยแม่มากูตุ้ยอ่ะเลยเด้แห่ตะกะมาหมองจาบ้านเยไอ้บ่ฮู้ล่ะติ๋มมาพะยาตะกะมากะหมองจาบ้านเยไอ้ရှင်มาล่ะติ๋มมาพะยาไอ้นี่มาเรရှင်อุดมะจอกะป้าใหญ่แท่ไล่กาဟဲ့ဒကမငါကိုဖွန်တနက်စလားကတ်ဆန်းရှင်ဥဓမေကျော်ဟာအိမ်ဟူးကမ်းမှာခတ်တီတီထိုင်နေတယ်ခဏကြာတော့မောင်ကြပန်းပြန်ရောက်လာတယ်ဟာစောစောကခုံကြီးငါအိမ်မော်ရောက်နေပါလားဟဲ့ရှင်မနင်းကဘာလို့ငိုနေတာတော့အဲ့ဒီအိမ်ရှင်မထိုင်နေတဲ့ဖုန်ကြီးကပားရိုက်ပြီးငါ့ကိုစွန့်ကတ်ဆိုလို့ချက်နေတာပါဟာမောင်ကြပန်းဟာဒေါသထွက်ပြီးအိမ်ရှိကန်းထွက်ခါရှင်ဥဓမေကျော်ကိုရန်တွေ့တော်တယ်။ဟဲ့ဘုန်းကြီးကျုပ်မိန်းမကိုပားရိုက်စွန့်ကတ်ခိုင်းရတယ်လို့အဲ့ဒါကောင်းသလား။ဒီမှာတကားတကားပဲပြောခဲ့တယ်လေ။ဒီအင်းဝမှာဘယ်အိမ်ဖြစ်ဖြစ်တက်ပြီးအင်းရှင်မကိုပားရိုက်ပြီးစွန့်ကတ်ခိုင်းရင်ရတယ်ဆို။ဒါကြောင့်တကားရဲ့စကားအတိုင်းတကားအိမ်မတက်ပြီးအင်းရှင်မကိုပားရိုက်ပြီးစွန့်ကတ်ခိုင်းရတာပဲ။ဟိုက်လူတကာပေါ်နှုတ်ရည်ကြွယ်ဝစွာနံယူခဲ့တဲ့မောင်ကြပန်းဟာအခုတော့သူ့စကားနဲ့သူထိသွားပြီးမယားကိုမဲလီတော့တယ်ဟဲ့ကောင်မနင်းလင်ကိုမြန်မြန်ချက်ကျွေးလိုက်စမ်းရှင်ဥဓမေကျော်လည်းချက်ပြုတ်ပြီးကန့်လာတဲ့စွမ်းကိုအေးဆေးစွာစွမ်းဖုံးပေးပြီးနောက်ကဲတကယ်မတကယ်မရဲ့ယောက်ျားကနင်းလင်ဆိုပြီးကျုံနဲ့ပေးသားလိုက်ပြီးလာကျုံနောက်လိုက်ခဲ့ပြီတော့ဟာကြည်စမ်းကြည်စမ်းလှုပ်ပြန်ပြီမောင်ကြပန်းဟာအကြီးအကျယ်မကြေမနက်ဖြစ်ပြီးသာသနာပိုင်ဆရာတော်တွေကိုတိုင်တန်းပေမဲ့မ
မောင်ကြပန်းပဲရှုံနေရလေတယ်လူရောယဟန်တန်ငါပါမရှောက်မောက်မာစွာပြောဆိုအနိုင်ယူပြီးမာနထောင်ဟွှန်းနေသူမောင်ကြပန်းကိုဆုံးမလို့လို့ခုလိုပြုတ်ရတာပါဖေဟာမောင်ကြပန်းလည်းကြီးစွာနောင်နာရသွားတော့တယ်ငါမှားပြီငါမှားပြီအခုမှတော့မောင်ကြပန်းဟာသူ့ထက်ဉာဏ်ပညာပိုကြီးမားလေတဲ့ရှေးဟုတ်ဓမေကျော်ရဲ့ခြေရင်းမှာဝတ်ဆင်းခဲ့ရလေပြီတပည့်တော်မှားပါတယ်တပည့်တော်ခွင့်လွတ်ပါဖေဟာနောင်ကိုပညာအားကိုးနဲ့ထောင်လွှားမာနမပြုတ်တော့ပါဖေဟာသာဓုသာဓုသာဓုကြည့်ရှုအားပေးကြတော့ပြည့်တတ်ပေါ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြတ်မုံမူနေစာမြတ်တာ